နင်္ဂနွေသားသမီးများစီးပွားရေးမိမိအတွက်တွေ့ဝေဒုက္ခဖြစ်เสียဆုံးဖြတ်ရခက်เสียတွေကြုံရတတ်တဲ့ခရီးတွေလည်းတွားရတတ်ပါတယ်မိမိတို့လုပ်ပေါ်ကိုင်ဘက်တွေကအထင်မြင်လွဲမှားတတ်တဲ့မိမိလှုပ်ရှားရှိတာကိုရဲရဲရှိတူလှုပ်ဆောင်ပါသားသမီးရှိရင်လည်းစုံဆုံးရခက်နေပါလိမ့်မယ်မိမိအနေနဲ့အေးအေးဆေးဆေးပဲပြောဆိုဆုံးမပေးပါစိတ်လိုက်မှန်ပါမလုပ်ပါနဲ့ဝေးကွာနေတဲ့မိတ်ဆွေတွေနဲ့လည်းပြန်လည်ဆုံစည်းရမယ်တရားဘာဝနာအားထုတ်နေတဲ့သူတွေနဲ့လည်းတရားထူးတရားမြတ်ရရှိလိမ့်မယ်လူမှုရေးကံအထူးကောင်းမွန်နေတဲ့အချိန်မှာပဲကိုယ်စိတ်နှစ်ပါးပင်ပန်းနေမယ်အခက်အခဲပြဿနာတွေရင်ဆိုင်ဖြေရှင်းရမယ်သူများငွေကြောင့်ဒုက္ခရရတတ်တဲ့ဈာကအာမခံပေးတာမျိုးမလုပ်ပါနဲ့သူများငွေခဏသိမ်းထားတာမျိုးအဖွဲ့အစည်းကငွေတွေခဏသိမ်းခိုင်းထားတာမျိုးတွေလက်မခံပါနဲ့အလုပ်ပြောင်းနေရပြောင်းဌာနပြောင်းအိမ်ပြောင်းဆိုတာမျိုးတွေလည်းကြုံရတတ်တဲ့ဒီကာလအတွင်းမှာရွှေဝယ်တာမျိုးမလုပ်ပါနဲ့လက်ပိတ်သွားတတ်လို့ပါကျမရဲ့အနေနဲ့ကတော့ကိုလက်မအီမသာဖြစ်တာသွေးတိုးတာလေးလက်ထိုင်းမိုင်းတာမျိုးကြုံရတတ်ပါတယ်အရှိရေအိမ်တွင်းရေးအနေနဲ့ကတော့အမွေပစ္စည်းနဲ့ပတ်သက်ပြီးတော့ပြဿနာပေါ်ရတတ်တဲ့သားသမီးကိစ္စအထူးပူပန်ရတတ်တဲ့လူငယ်တွေချစ်သူရဲ့ဥပိ္ပခါပြုခြင်းခံရတတ်ပါတယ်အကျိုးပေးကဏ္ဍတို့ကတော့တုံညခွန်လျှောက်ပဲဖြစ်ပါတယ်အထူးဟောချင်တာကတော့မလုရှင်မကင်ခြင်းဖြစ်နေမယ်ရေရရပမုတ်ဝယ်ပြီးတော့ငါးစာကြွေလိုက်ပါတနင်္လာသားသမီးများစီးပွားရေးကံကောင်းခြင်းတွေအလှည့်ကျရောက်လာတဲ့9ရက်တာအချိန်ခါလေးပါပဲလုတ်သမျှအဆင်ပြေခြင်းကြံစီသမျှအောင်မြင်ခြင်းပြောသမျှဩစာညောင်းခြင်းတွေကြုံရမှာပါအနာဂတ်အတွက်တာဂက်အသစ်တွေစတင်ချမှတ်လို့ကောင်းပါပြီရေရှည်စီမံကိန်းလုပ်ကိုင်ရမယ့်အလုပ်တွေယခုအချိန်ကစတင်ပြီးတော့ခိုင်မာတဲ့လုပ်ငန်းတစ်ခုအနေနဲ့အရှိတီလာပါလိမ့်မယ်အလူတန်းကိစ္စများဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာဝင်ရောက်လုပ်ကင်ပေးရတတ်တဲ့အချိန်ပါပဲရွှေငွေလက်ဝတ်ရတနာတွေလည်းဝင်လာတတ်တယ်သားသမီးရှိရင်သားသမီးတွေကြောင့်မိဘတွေဂုဏ်တက်ရမယ့်အချိန်ပါပဲလုပ်ငန်းစီးပွားရေးတွေအထူးကောင်းမဲ့ကာလပါလုပ်ငန်းသေးစားတင်ခြင်းလုပ်ငန်းတူးရှယ်လုပ်ကင်ရခြင်းတွေလည်းကောင်းတဲ့အချိန်ပါပဲအလုပ်မှာနေရာကောင်းရလွယ်တယ်ယာရုတိုးပြီးတော့အလုပ်နေရာပြောင်းပြီးတာဝန်ထမ်းဆောင်ရတတ်တယ်မိမိအားကူညီပေးမဲ့သူတွေအနားမှာရှိမဲ့ကာလပါပဲမိမိဩဇာညောင်းမဲ့အချိန်တွေပေါ့ကောင်းတဲ့ခရီးတွေလည်းတွားရတတ်တယ်ကုသိုလ်တရားတွေလည်းစိတ်ပါလက်ပါလှုပ်ဖြစ်နေမယ်ကျမ်းမာရေးအញ្ញံရှိပေမဲ့အရန်စိုးရိမ်ဖို့မလိုအပ်ပါဘူးအရှိရေလူငယ်တွေအနေနဲ့ကတော့ရှစ်သူအရှင်းချင်းအထင်လွဲမဲ့ကာလပါပဲအိမ်အောင်တွေကတော့ဆုပ်ရောလက်ရောဝင်နေတဲ့အတွက်တတိထားပေးပါအိမ်တွင်းမှာငွေကုန်ကြေးကျများမဲ့ကာလတစ်ခုပါပဲအကျိုးပေးကဏ္ဍတို့ကတော့ရှောက်3ညပဲဖြစ်ပါတယ်အထူးဟောချင်တာကတော့ကံကောင်းနေမယ်ရရိယာပစုံဟင်းချက်ပြီးတော့ဖျားရှင်အားကတ်လူပေးပါအင်္ဂါသားသမီးများစီးပွားရေးဒီကာလဟာဇာတာရှင်အတွက်အကောင်းဘက်ကိုအလေးထားနေတဲ့ကာလပါပဲစိတ်ကူးထဲမှာရောလက်တွေမှာရောမမျော်လင့်ထားတာလေးတွေဖြစ်လာပါလိမ့်မယ်မိမိနဲ့အတူတူလောက်ကင်နေတဲ့အလုပ်ပေါ်ကိုင်ဘက်တွေကမိမိကိုအရှိပိုလာတတ်ပါတယ်အလုတ်မှာယာဒူတိုးခြင်းနေရာကောင်းရခြင်းမျိုးတွေလည်းကြုံရတတ်တယ်။ပုပ်ကိုထူးတွေရဲ့အိမ်မက်ပေးခြင်းမျိုးကြုံရပါကထီထိုးလိုက်ပါ။ငွေအစုလိုက်အပြုံလိုက်ဝင်မဲ့နမိတ်မို့လို့ပါ။စူးစမ်းလေ့လာရမယ့်အလုပ်များဖောက်ထွင်းပြီးတော့လမ်းသွင်းထွင်ရမယ့်အလုပ်တွေမှာအထူးကောင်းမွန်တဲ့အချိန်ပါပဲ။ဘာကိစ္စကိုမှအလောတကြီးမလုပ်ဖ ೇನೆ ဖြည်းဖြည်းမှန်မှန်လုပ်ခြင်းဖြင့်အောင်မြင်မှုတွေရရှိနိုင်ပါလိမ့်မယ်။အထက်အထိဖက်နှက်ဝင်မဲ့ကာလပါလက်စမသက်သေးရတဲ့ကိစ္စတွေအလုတ်အကျွေးတွေဒီအချိန်မှာပြီးမြောက်အောင်လှုပ်ဆောင်နိုင်မဲ့ကာလပါပဲကိုပိုင်လှုပ်လှုပ်နေတဲ့သူတွေဖို့ကတော့အလုတ်ထဲငွေထက်ထဲတာမျိုးတွေမလုပ်သင့်တဲ့ကာလပါပဲကျမကြီးအနေနဲ့ကတော့ဒီကာလထဲမှာအနည်းငယ်ညံ့နေတာမြင်ရပါတယ်အဲ့ဒီအပြက်မခံပါနဲ့ကိုခံအားအကြမခံပါနဲ့အရှိရေးမှာကတော့စံပွင့်နေတဲ့အတွက်ရုံကမတူပိုက်ကတိုးတဲ့အရှိနေမျိုးကြုံရနိုင်ပါတယ်။ကံကောင်းတာတစ်ခုကတော့ရှစ်သူကစိတ်ကောင်းနေတာအထင်လွဲတာမျိုးရှိရင်တော့ဖြေရှင်းနိုင်ပါလိမ့်မယ်။လင်များချင်းအလုပ်ကိစ္စနဲ့ပတ်သက်ပြီးစကားများရတတ်တယ်။အကျိုးပေးကဏ္ဍတို့ကတော့3 ညပဲဖြစ်ပါတယ်။အထူးဟောချင်တာကတော့ပုံမှန်အတိုင်းရှိတူဆောင်ရွက်ပါ။ရရိယာမျက်နှာတစ်ပြီးတိုင်းအရက်10မျက်နှာရီမှန်းပြီးတော့မေတ္တာပို့တာပေးပါ။ဗုဒ္ဓဘုရားသမီးများအတွက်စီးပွားရေးလုပ်ငန်းအသစ်စတင်ခြင်းစာအသစ်စဖွင့်ခြင်းအိမ်အသစ်စတင်ဆောက်ရှင်တွေမလုပ်တဲ့ကာလပါပဲအလုပ်ထဲမှာရန်ပေါ်တတ်တဲ့အထက်သူကြီးတွေညှို့ညင်မယ်ကိုကစေတနာနဲ့လှုပ်ပေးလိုက်ပေမဲ့ဝေဒနာဖြစ်သွားတတ်တယ်။ဘာကြောင့်မှမသိအလိုလိုနေရင်စိတ်ညစ်နေရတတ်တယ်။
ဘာလို့ရမှန်းမသိပဲစိတ်လီနေတာမျိုးဖြစ်နေရတတ်တယ်ဒီကာလဟာအနည်းအထိုင်မစင်ကျင်တာနဲ့ကျမရေးရှူရှာတော့တာပါပဲမိုးမိတာမျိုးအရန်ပင်ပန်းအောင်အလုပ်လုပ်တာမျိုးတွေကိုရှောင်စေချင်ပါတယ်အဲ့ဒီလက်အပြတ်မခံပါနဲ့မိမိမှာရှိတဲ့စက်ပစ္စည်းတွေခဏခဏပြတ်နေရတတ်တယ်စက်ပစ္စည်းအသစ်လည်းမဝယ်ပါနဲ့ဒီကာလဟာဘာသာတရားကိုလေးလေးနက်နက်လုပ်ကင်ခြင်းဖြင့်ကံကောင်းမှုတွေရှိလာမှာပါအနိကလူရင်းတွေကဒုက္ခပေးတတ်တယ်အရန်ညင်းနေတဲ့မိတ်ဆွေတွေနဲ့ခွဲခွာရတတ်တယ်ခရီးကိစ္စကြုံလာပါကအသွားလိုက်ပါကံတွေမြင့်လာပါလိမ့်မယ်ကျမရေးနေနဲ့ကတော့ခေါင်းကိုက်ကောင်းမှုအာယုံကြောအားနည်းခြင်းတွေဖြစ်လိမ့်မယ်အရှိရေးမှာကတော့မတင်မကျနဲ့ဆုံးဖြတ်ရခတ်တာမျိုးကြုံရတတ်တယ်အိမ်အောင်ရေးကတော့တယောက်ကိုတယောက်ဖေးဖေးမမနဲ့တာယာတဲ့အိမ်အောင်ရေးဖြစ်ပါလိမ့်မယ်အကျိုးပေးကနန်းတို့ကတော့365ပဲဖြစ်ပါတယ်အထူးဟောချင်တာကတော့ကံအညံ့ထဲရောက်နေပါတယ်ရရရကလေးတယောက်အားကစားစရာအယုတ်တစ်ခုဝယ်ပေးလိုက်ပါဇာတာပရိသတ်သမီးများအတွက်စီးပွားရေးဒီကာလဟာငွေအထွက်များနေတဲ့ကာလပါပဲအိမ်အတွက်ဝယ်စရာရှိနေတဲ့အခါငွေကုန်ရခြင်းမျိုးပါပဲခရီးရှည်သွားဖို့ကိစ္စတွေရှိရင်ပြတ်သွားတတ်တယ်မိမိရဲ့အဖို့တန်ပစ္စည်းအသုံးအဆောင်တွေကိုလွယ်လွယ်တကူမထားပါနဲ့တခိုးခိုးခံရတလို့ပါပဲခရီးသွားအလုပ်တွေစက်တူအလုပ်တွေအဖွဲလိုက်လောက်ကန်ရတဲ့အလုပ်တွေနဲ့ပတ်သက်ပြီးတော့တောကရောက်ရတတ်ပါတယ်ဒီကာလအတွင်းမှာအထူးသတိပြုရမှာကကျန်းမာရေးပါပဲဝမ်းပြက်စာလုံးဝမစားပါနဲ့အစားမှားတာနဲ့ဝမ်းပြက်ဝမ်းလျှောဖြစ်မယ်ဘိုင်အောင်ဘိုင်နာဖြစ်မယ်အထူးသဖြင့်ဒီကာလမှာလုံးဝငွေမရှိပါနဲ့စုံတက်ပါတယ်ကြီးမားတဲ့ငွေကြေးမြှုပ်နှံမှုတွေမလုပ်ပါနဲ့ငွေမြုပ်ရင်ဖော်ရခက်ခဲတဲ့ကာလပါပဲကိုယ်ငွေနဲ့ကိုယ်စိတ်ဆင်းရဲရတတ်တယ်အရှိရေးအိမ်အောင်ရေးအိမ်တွေရေးအနေနဲ့ကတော့အထူးသတိထားပါလိမ့်မယ်။လင်များချင်းစကားများရတတ်တဲ့ကာလမို့လို့ပါ။မိသားစုအတွင်းအလက်ငယ်သားတွေကြောင့်စိတ်ညစ်ရတတ်ပါတယ်။သားသမီးကြောင့်စိတ်ဆင်းရဲရလိမ့်မယ်။အရှိရေးကိစ္စတွေမှာတော့အဆင်ပြေချောမွေ့နေမဲ့ကာလပါပဲ။ရှစ်သူမရှိတဲ့သူတွေရှစ်သူအသေးရမယ်။ကိုရည်ရွယ်ထားတဲ့သူကကိုဖွင့်ပြောလာတတ်ပါတယ်။အကျိုးပေးကနန်းတို့ကတော့948ပဲဖြစ်ပါတယ်။အထူးဟောချင်တာကတော့ငွေကြေးကိုတေချာစီမံခန့်ခွဲပါရရရအားတဲ့တရက်မှာအိမ်ကဖះကိုရေတက်ပဲခြင်းဖះဆောင်တန်ရှင်ရေးလုပ်ပေးပါတောက်ကြသားသမီးများစီးပွားရေးမိမိကိုဒုက္ခပေးမဲ့သူတွေရှိသလိုမိမိကိုကူညီပေးမဲ့သူတွေလည်းရှိလာမဲ့ကာလပါပဲမိမိဘက်ကနေမှန်အောင်နေပါအရာအလုံးဖြည့်ရှင်ပြီးသားဖြစ်သွားပါလိမ့်မယ်ဖခင်ရဲ့ကူညီထောက်ပံ့ခြင်းတွေလည်းရမယ့်အချိန်မှာအလုပ်ထဲကလူကြီးတွေရဲ့အရေးပေးခြင်းခံရပါလိမ့်မယ်ကိုပိုင်စီးပွားရေးသမားတွေဖောက်တဲ့အသေးတိုးခြင်းလုပ်ငန်းတိုးချက်ခြင်းတွေကြုံရပါလိမ့်မယ်ဝန်ထမ်းတွေအနေနဲ့လည်းအလုပ်ထဲမှာမိမိပြောသမျှအောင်မြင်မဲ့အချိန်ပါပဲကံကြမ္မာကောင်းနမိတ်ကောင်းတွေရမယ့်နေ့ရက်တွေပါပဲရေရှည်စီမံကိန်းတွေရှာမှတ်တဲ့နေ့ဖြစ်သလိုအတိတ်ထန်စတင်ဝင်ရောက်တဲ့သူတွေအတွက်အကောင်းဆုံးကာလပဲဖြစ်ပါတယ်စတင်တရားအားထုတ်ရမယ့်သူတွေအတွက်တရားရဖို့အထောက်အပံ့တွေရစေမယ့်အချိန်ပါပဲစီးပွားရေးလူမှုရေးတွေအထူးကောင်းနေလုပ်သမျှအဆင်ပြေနေမယ်စိတ်ရှမ်းသာရမယ်အရန်ရင်းနှီးတဲ့သူတွေနဲ့လည်းခွဲခွာရလိမ့်မယ်ဖခင်ကျမ်းမာရေးကိုဂရုစိုက်ရလိမ့်မယ်အလုတ်ထွက်ခြင်းစိတ်ဖြစ်နေတဲ့ဝန်ထမ်းတွေအဖို့မထွက်ပါနဲ့အောင်ပို့ပြီးတော့ဆိုသွားတတ်ပါတယ်ကျမ်းမာရေးအနေငယ်အားနည်းနေတတ်ပါတယ်အုံနောက်အယုံကျုံနဲ့နှလုံးအားနည်းနေတဲ့အချိန်ဖြစ်ပါတယ်အရှိရေးအိမ်အောင်ရေးတာယာမှုအားနည်းနေတဲ့အချိန်မှာပဲအရှိရေးမှာကတော့ရှစ်သူထံကအကူအညီတွေလည်းအထူးရလာပါလိမ့်မယ်အကျိုးပေးကနန်းတို့ကတော့ရှောက်3နှစ်ပဲဖြစ်ပါတယ်အထူးဟောချင်တာကတော့အလောက်ကံမြင့်မာနေတဲ့ရရရကစုံဥပြုတ်ဖျားမှာကတ်လူပေးပါစနေသားသမီးများအတွက်စီးပွားရေးလုတ်သမျှအလုပ်တွေအထစ်ထစ်ငေါ့ငေါ့လေးတွေဖြစ်ပြီးမှအဆင်ပြေတတ်ပါတယ်။ကြံစီလိုက်တဲ့ကိစ္စတိုင်းမှာလောက်ကင်ဆောင်ရွက်လိုက်တဲ့ကိစ္စတိုင်းအသားအဆီးတွေကြုံရတတ်ပါတယ်။မိတ်ဆွေလုပ်ပေါ်ကိုင်မက်တွေရဲ့မနာလိုကြောက်ချခြင်းလဲခံရတတ်တဲ့အချိန်မှာပဲဘယ်သူစကားပြောတတိလေးနဲ့ကပ်ပြီးတော့ပြောပါ။စကားအမှားကြောင့်ပြဿနာတွေအကြီးအကျယ်တက်ရတတ်တယ်။အတန်ကြောင့်ဖာသေးဆိုတာမျိုးပေါ့။ခရီးရှည်သွားဖို့ရှိရင်လည်းရက်ရွှေရတတ်ပါတယ်။အထူးသဖြင့်ရေလန်းခရီးဆိုရင်မသွားတာအကောင်းဆုံးပါပဲ။အုပ်စုဖွဲ့ပြဿနာရှာခြင်းကြုံရတတ်တဲ့မိသားစုအတွင်းသဘောထားကွဲလွဲမယ်။အိုးအိမ်နေရထိုင်ခင်းကိစ္စကြောင့်ဆင်ញင်ရတတ်တဲ့အမွေကိစ္စမြေကိစ္စနဲ့ပတ်သက်ပြီးတော့စကားပြောရမယ်။အထက်သူကြီးတွေညှို့ညင်တာခံရမယ်။ဖခင်ဘက်ကအမျိုးတွေဒုက္ခပေးလိမ့်မယ်။ပညာရေးကိစ္စကတော့ညံ့နေပါတယ်။စာမေးပွဲကိစ္စအင်တာဗျူးကိစ္စတွေမှာအဆင်မပြေကြုံရမယ်။မိမိအကျိုးစီးပွားမလုပ်ရပဲသူတစ်ပါးကိစ္စလူမျိုးကိစ္စတွေနဲ့အချိန်ကုန်နေရတတ်တယ်။ကျမရေးကတော့ကောင်းနေမှာပါ။အရှိရေး
အိမ်နောက်ရေးတော့ကအကြီးကျယ်စွာကြုံရမယ်ချစ်သူနဲ့ဝေဝေးနေတဲ့ကာလပါပဲတွေ့တာနဲ့စကားများရတတ်တယ်အကျိုးပေးကနန်းတို့ကတော့တစ်နှစ်လျှောက်ပဲဖြစ်ပါတယ်အထူးဟောချင်တာကတော့ပြားများရမယ်ရရမိမိအိမ်ရှိလမ်းမှာငွေ900ခန့်ပန်တကူပစ်ပေးပါ